မိမိတန်းတန်းကြတဲ့ပုဂ္ဂိုလ်ကြီးကြတော့သူစင်တန်းတဲ့သူစကလုံးအစပြီးကွဲပြားပြီးသတ်မှတ်ထားတယ်မြတ်စွာဘုရားတို့ကြတော့ပရိနိဗ္ဗာန်စံနေပရိနိဗ္ဗာန်ကိုစံပြီးမသိခင်ဒီလူဆဲမိနစ်ပိုင်းစက္ကန့်ပိုင်းအလိုမှာဖြစ်ခြင်းခဲ့တဲ့ပါရမီတွေကိုတစ်ခုချင်းပြောနေမယ်ဆိုလို့ရှိရင်အချိန်ပေးနိုင်တော့ဘူးဒါကြောင့်မို့အတူချုံပြီးစကလုံးတစ်လုံးနဲ့အကုန်လုံးလည်းပြည့်စုံပြီးသားဖြစ်တဲ့အနေအချင်းအပမာဒမမေ့မလျော့တဲ့တတိတရားကိုမြတ်ဗုဒ္ဓကမှာကြားထားခဲ့တယ်ပမာတော်မြစ္စုနောပဒံအပမာတော်အမတံပဒံနဲ့ပမာတော်မြစ္စုနောပဒံမေ့လျော့တဲ့ပုဂ္ဂိုလ်ဟာသိတဲ့လူနဲ့ဘာမှမထူးဘူးတတ်တော့ရှိတယ်ပြောဆိုနိုင်တဲ့သွားလာနိုင်တဲ့လောက်ကင်နိုင်တဲ့စားတောက်နိုင်တယ်ဒါပေမဲ့မေ့လျော့တဲ့ပုဂ္ဂိုလ်ဖြစ်နေတဲ့အတွက်သိတဲ့လူနဲ့ဘာမှမထူးဘူးသိတဲ့လူတတ်မှတ်လို့မရရုံတမယ်ပဲသိတဲ့လူကဲ့သို့သူဟာဘာမှအကျိုးမရှိဘူးကိုယ်အတွက်လည်းအကျိုးရှိတဲ့လုပ်တွေတစ်ခုမှမလုပ်ဘူးသူများအတွက်လည်းကောင်းကျိုးပြုမယ်အလုပ်ပြောတွေတစ်ခုမှမရှိဘူးမေ့လျော့တဲ့ပုဂ္ဂိုလ်အနေနဲ့ဘာတွေကိုမေ့လျော့တာကိုဆိုလိုရဲဆိုတော့ဒီနေ့မိမိတို့လုပ်တဲ့မြတ်ဗုဒ္ဓဟောပေါ်ညွှန်ပြဆွဆုံးမခဲ့တဲ့တရားတော်ဒီကုသိုလ်တွေကိုမေ့လျော့ခြင်းကိုဆိုလိုတယ်အကုသိုလ်တွေမေ့လျော့တာကတော့ကြိုက်တဲ့လောက်မေ့လျော့ပူပြီးကိုယ်အတွက်တန်ဖိုးရှိတယ်ကောင်းတဲ့အရာဖြစ်စေတယ်ကုသိုလ်တွေကိုမေ့လျော့တဲ့ပုဂ္ဂိုလ်ကျပုဂ္ဂိုလ်အများကြီးဒုက္ခဖြစ်စေတယ်ဘယ်လုံးမှမိမိကိုကောင်းကျိုးပြုတာမရှိဘူးဒုက္ခချမ်းသာဆိုတာတစ်ချက်လေးမှမခံစားဘူးကောင်းတဲ့မြတ်ဗုဒ္ဓရဲ့တရားတော်ကြီးကုသိုလ်တွေကိုမေ့တဲ့ပုဂ္ဂိုလ်မှန်သမျှဟာဒီတဲ့လူနဲ့တူတူပဲကိုယ့်အတွက်ဘာမှအကျိုးမရှိဘူးမင်းတို့ယနေ့ခေတ်မြတ်မောက်ကာလမှာဖြစ်ပျက်သွားတဲ့အရာဝတ္ထုတွေလိုက်ကြည့်လိုက်နေရာတစ်ပြက်တွင်ဘုရားတို့နေမြင်ညာပြောက်နေမြင်နေပြောက်ဆိုတဲ့ဖြစ်ပျက်သွားတဲ့အရာဝတ္ထုတွေဟာဘာကြောင့်ဖြစ်ပျက်သွားသလဲသစ္စုပ္ပန်ကျဲတဲ့မှာကောင်းကျိုးတရားတွေကိုမေ့လျော့ခြင်းအတိတ်ကလည်းထို့တူပဲကောင်းတဲ့အရာဝတ္ထုတွေကိုတည်ရသားနဲ့မကျင်ဘူးမဆောင်ထားဘူးမေ့လျော့ခြင်းပြုသောအကြောင်းကြောင့်ဖြစ်လျက်ဘဝတိုင်းမှာဒီလိုဟာမျိုးတွေနေပြီးကျုံတဲ့ပုဂ္ဂိုလ်မှန်သမျှဟာမေ့လျော့ခြင်းဟာနံပါတ်1တရားခံပဲတရှိတရားရှိကြတဲ့ဥဒ္ဓရုဒ္ဓဘောင်းသူတော်ကောင်းတွေကိုတန်ဝေကားတွေရဖို့သင်္ကန်းစာတွေရဖို့ဥပမာတွေမြင်နိုင်အောင်သူတို့လိုမဖြစ်ရအောင်သူတို့လိုဖြစ်စိုးမျိုးတွေနဲ့မကြုံရအောင်သူတို့လိုမဖြစ်ဖက်တဲ့တရှိတရားတော့ရှိတယ်စားမယ်တောင်းမယ်ဘဝကိုရက်တည်ရတဲ့အခါမှာဒုက္ခပေါင်းစုံများစွာနဲ့ကြုံတွေ့နေရတဲ့ပုဂ္ဂိုလ်တွေလည်းမိမိတို့မျက်မြင်ကိုယ်တွေဒီလူတွေဟာဘာကြောင့်ဒီလိုဖြစ်နေတာလဲသတိထားကြည့်လိုက်ပေါ့ငါတို့တော့ဒီလိုဘယ်လိုလုပ်နေရတာလဲမြတ်ဗုဒ္ဓရဲ့တရားတော်တွေကိုမမေ့မလျော့တဲ့ပုဂ္ဂိုလ်မမေ့မလျော့ဘဲနဲ့ကျင့်ကြံတယ်လိုက်နာတယ်ပြုလုပ်ဆောင်ရွက်တယ်ရုပ်ပတ်တဲ့ဆဲတယ်ပွားများတယ်ဒီပုဂ္ဂိုလ်တွေအတွက်တော့တခုမမေ့မလျော့ရင်အဲ့တခုအတွက်ကိုပို့လို့ရင်အဲ့တခုကကိုယ့်ကိုအောင်ကျိုးပြုစီတယ်များများမမေ့မလျော့ရင်များများကိုယ့်ကိုအောင်ကျိုးပြုစီတယ်အဲတော့မေ့လျော့တဲ့ပုဂ္ဂိုလ်တွေတည်သွားတဲ့ပုဂ္ဂိုလ်တွေဆုံးရှုံးသွားတဲ့ပစ္စည်းတွေဟာများများမေ့လျော့တဲ့အတွက်ပစ္စည်းရလည်းများများဆုံးရှုံးတယ်အသက်ခန္ဓာတွေကလည်းများများဆုံးရှုံးမှုကိုဖြစ်စေတယ်တရှိတရားရှိတဲ့ပုဂ္ဂိုလ်တွေအနေနဲ့တော့မမေ့မလျော့လို့မိမိတို့အသက်လည်းရှင်ခွင့်ရတယ်လို့မြတ်ဗုဒ္ဓရဲ့တရားတော်တွေကိုလည်းသိခွင့်ရတယ်ကျင့်ခွင့်ရတယ်ပြုလို့ဆောင်ရွက်မှုတွေကုန်လုံးမဟုတ်တောင်မှမိမိတို့စွမ်းနိုင်သမျှအချိန်ကာလအားရအားသလိုခွင့်ရရတယ်လို့လုပ်တဲ့ပုဂ္ဂိုလ်မှန်သမျှကတော့သစ္စုပ္ပန်ဘဝမှာမိမိတို့လူလာတောင်းတတဲ့ဒုက္ခခတ်တဲ့အင်းကြီးနဲ့နိဗ္ဗာန်မရောက်ဘူးမရောက်냐တော့လည်းပဲနိဗ္ဗာန်ရဲ့လမ်းကြောင်းနဲ့တူတဲ့ချမ်းသာဒုက္ခရဲ့လမ်းစာကိုလူတိုင်းပြုစီရကြတယ်ပဲဒါကြောင့်မို့
မိမလျော့တဲ့ပုဂ္ဂိုလ်ကြတော့နိဗ္ဗာန်ရဲ့လမ်းကြောင်းကိုရှောက်လန်းတဲ့ပုဂ္ဂိုလ်နဲ့တူတယ်မြတ်ဗုဒ္ဓကနိဗ္ဗာန်ရဲ့လမ်းကြောင်းကိုတင်ပြီးရှောက်လန်းဖို့ဒီနိဗ္ဗာန်သွားရတဲ့လမ်းကြီးကိုရှောက်လန်းဖို့ကမိမိတို့ရဲ့တာဝန်ရှောက်အောင်လေမြတ်ဗုဒ္ဓကရှောက်လန်းကြတယ်ညွှန်ကြားထားခဲ့တဲ့မဂ္ဂင်၈ပါးတည်ပြီးတော့အကျင့်တရားတွေသိပြီးရင်ကျင့်ဖို့ဟာမိမိတို့ရဲ့လို့ဒီလမ်းကိုသွားရင်ဒီရောက်တယ်လို့လမ်းညွှန်ဖို့ကမြတ်ဗုဒ္ဓရဲ့အလုံးမြတ်ဗုဒ္ဓဘက်ကတော့တာဝန်ကြည့်ပြီးသားပဲဦးဇင်းတို့နဲ့တော့ဒုရမောင်းတော်ကောင်းကိုပုဂ္ဂိုလ်စိတ်ကတဲ့ပုဂ္ဂိုလ်တွေမှာတော့မိမိတို့ကလိုက်နာမယ်ကျင့်ဆောင်ရမယ်ဓမ္မသာလီမြတ်ဗုဒ္ဓဟောကြားထားခဲ့တဲ့တရားတော်တွေရဲ့မှန်ကန်မှုတည်ကြမှုဒုက္ခကင်းဝေးမှုဆိုတဲ့အရာသာအတွေ့အကြုံမှန်ကန်တဲ့အကြောင်းအရာတွေကိုရရှိခံစားမယ်မိမိကဘယ်ဘက်ကနာကြားလို့ညာဘက်ကနာထွက်သွားမယ်ဆိုလို့ရှိရင်ဘာမှအကျိုးမရှိဘူးဘယ်တော့တော့အကျိုးရှိလဲနားထောင်နေတဲ့အကြိုက်တန်တော့တရားရဲ့အကျိုးတရားဘယ်တော့ဒီစမ်းကြည့်လေမလုံချင်လေတော့မလုံတဲ့အတွက်မရမှာပဲရှိတယ်နားထောင်နေတဲ့အတွက်ခိတ္တခဏလောဘဒေါသမောဟဆိုတဲ့ကိလေသာတစ်ပါးသောမိဟာတောက်လောင်မှုကိုခိတ္တခဏမိမိတို့ကိုတတ်တာခွင့်ကိုရစေတယ်မြတ်ဗုဒ္ဓရဲ့တရားတော်တွေကိုနာကြားနေတဲ့ချိန်နားထောင်နေတဲ့ချိန်အထက်ကိုစိတ်ပါဝင်စားမှုနိုင်ဝဲလောက်ထိုင်ပြီးမိမိတို့နားထောင်နေတော့လေနိုင်ဝဲလို့မိနစ်30လုံးနားထောင်ပြစ်ချင်မှထောင်ပြလိမ့်မယ်မိမိရဲ့စိတ်ကပုရုဇဉ်အလျာအိမ်လို့ပြောရတယ်မိမိရဲ့အိမ်ကိုပူစီရောက်ပေါင်းရောက်သွားလိမ့်မယ်မိမိရဲ့အိမ်မှာသာသမီမြင်းမြင့်ကျန်းနေခဲ့တယ်ပစ္စည်းတွေကိုခုနရှိဒီနရှိဟွာကန်ဒီဟာကန်တခုခုတော့လုံးလိမ့်မလားဆိုတော့ဦးဇင်းပြောတဲ့စကလုံးကဒီကောင်နှိမ့်နေတယ်မိမိရဲ့စိတ်ကအိမ်ဆိုတာနဲ့မိမိလိုအပ်ချက်တွေအကုန်လုံးဖြန့်ရောက်သွားပြီဒါကြောင့်မို့ပုရုဇဉ်တွေရဲ့စိတ်စေတနာဟာဉာဏ်စံနဲ့ကြောင်းလဲမှုတွေဖြစ်ပြမှုတွေဉာဏ်စံတဲ့အတွက်မြတ်ဗုဒ္ဓရဲ့တရားတော်ကိုနားထောင်နေတဲ့အကတန်လေးကတတိပြောင်းလိုက်မိမိစိတ်လေးဟာတတိပြောင်းလို့မြတ်ဗုဒ္ဓရဲ့တရားတော်ကိုဟောနေပါလားပြောနေပါလားဆိုတဲ့အတန်လေးကြားလိုက်စိတ်လေးကိုတပံကြည်ချမ်းမှုကိုဖြစ်စေလိုက်တပံမိမိရဲ့စိတ်ကလွတ်သွားလိုက်တဲ့စိတ်ဟာကောင်းတဲ့နေရာတော့ဖြစ်ကောင်းဖြစ်ချင်မှဖြစ်လိမ့်မယ်မကောင်းတဲ့ကိုယ်ကိုဒုက္ခပြီးမဲ့အကုသိုလ်ဖြစ်စေတဲ့နေရာကိုပဲဥပ္ပန်တောကရောက်ကြရမယ်ပဲဘာကြောင့်လဲဆိုတော့မိမိတို့နံပါတ်1လို့ထားတဲ့ကိုယ်ပဲရှိခဲ့တဲ့မြတ်ဗုဒ္ဓရဲ့နံပါတ်2ဖြစ်တဲ့တရားတော်ကိုနာကြားနေတယ်နံပါတ်3ဖြစ်တဲ့မြတ်ဗုဒ္ဓရဲ့တပိသားအရိယာနွယ်ဝင်သံဃာတော်ရှင်သူမြတ်ကမြတ်ဗုဒ္ဓရဲ့တရားတော်ကိုဟောနေပါလားဆိုတဲ့မြင်ရတဲ့အမြင်ကြားတဲ့အကြားဟာမိမိရဲ့စိတ်အာရုံဒီမှာပဲရောက်နေတယ်။ဒါကြောင့်မို့ဘုရားတရားတန်ခါအပြည့်စုံယရနာသုံးပါးကိုမိမိတို့တတ်ဝင်ယုံကြည်ပြီးနာကြားနေတယ်မှတ်သားနေတယ်ရှုမှတ်ပွားများတဲ့အလုပ်တွေလုပ်နေမယ်ဆိုတဲ့အခိုက်အတန့်ဟာလောဘဒေါသမောဟဆိုတဲ့တစ်ဆက်တစ်ပါးသောကိလေသာမိတွေရဲ့ပူလောင်မှုတောက်လောင်မှုကိုတကယ်ကတခဏမိတို့တတ်တာဝင်ရတဲ့အခိုက်အတန့်အရာတာဟာနိဗ္ဗာန်ရဲ့အစဆိုတဲ့စကလုံးတော်ဆိုဝရမရှိသေးဘူးနိဗ္ဗာန်ဆိုတာအင်းမြခြင်းဆိုတဲ့မှတ်သားတဲ့သေရတအစစ်မရှိသေးတယ်တကယ်အမှန်ကန်ခံစားပြီးအင်းမြခြင်းတို့ရရှိဖို့ဆိုလို့ရှိရင်မိမိတို့လမ်းကြောင်းပေါ်ရောက်တာတော့ဒီအသည့်ပြီးတော့ချမ်းသာဒုက္ခရနေပြီဆိုလို့ရှိရင်လမ်းကြောင်းပေါ်မှာရှောက်လန်းခြင်းတည်ပြီးတော့မဂ္ဂင်၈ပါးတည်ပြီးတော့အကျင့်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်လိုက်မယ်ဆိုလို့ရှိရင်ချမ်းသာဒုက္ခရဲ့အရာဟာမိမိတို့တူချင်းတယောက်ချင်းတမိသားစုချင်းစီ၌ဧကမှုချရရှိခံစားပြီးမိမိတို့မလိုလားတဲ့ဒုက္ခမှန်သမျှဟာပြစ္ဆုတ်ပံမှာတွေ့မြင်နေရတဲ့ဒုက္ခမှန်သမျှအ
ရာဝတ္ထုမျိုးတွေမမြင်သေးတဲ့ဖြစ်ပေါ်လာမယ့်အနာဂတ်ဒုက္ခမှန်သမျှတို့ဒီလည်းပဲမိမိတို့ရဲ့အထံပါသို့မကြမရောက်ကင်းစင်လွတ်ပြောက်ရှင်ပြီးသောကောင်းကျိုးတရားများကိုမြတ်ဗုဒ္ဓရဲ့တရားတော်ကိုမမေ့လျော့ဘဲနဲ့ကျင့်ကြံကြိုးကိုပွားများအထောက်ကြမယ်ဆိုလို့ရှိရင်ဧကမုတ်ချချမ်းသာဒုက္ခအဝဝတို့ကိုရရှိခံစားဆန္ဒမယ်လို့သူချင်းတယောက်ချင်းဒီရဲ့စိတ်ထဲနှလုံးသားထဲ၌ဝမ်းသာကြည်နူးနှစ်သက်တဝေယုံကြည်ပြီးလျင်လောကလုံးရဲ့အမြတ်ဆုံးဖြစ်တဲ့ဘုရားမြတ်ဆုံးယရနာလောကလုံးရဲ့အမြတ်ဆုံးဖြစ်တဲ့တရားမြတ်ဆုံးယရနာလောကလုံးရဲ့အမြတ်ဆုံးဖြစ်တဲ့သံဃာမြတ်ဆုံးယရနာမိမိတို့ရဲ့ဘဝမှာတန်ဖိုးဖြစ်နေလောက်အောင်တန်ဖိုးကြီးမားတဲ့နာနာကိုင်းဝင်ကျေးဇူးရှင်လို့ခေါ်တဲ့လက်ဥစရာအမေဖေဒီနာနာနာငါးပါးကိုဒီတင်တဲ့လက်စုံမှုရှိကုန်ပြီးတော့ပြုတော်မှန်လျော့ကြောကြရတဲ့တက္ကိစ္စဂါရဝကမ္မဝဆရာကုသကံစေတနာစောင့်ကြရတဲ့သီလကုသိုလ်ထူထောင်ရတဲ့ဒါနကုသိုလ်နာကြားရတဲ့ဓမ္မတဝနာကုသိုလ်ရရှိတဲ့ကုသိုလ်ပုဂ္ဂိုလ်မြတ်တမ်းပြုရခြင်းတည်သောပဋိဒါနကုသိုလ်ဖို့လိုအပ်တဲ့မေတ္တာဘာဝနာကုသိုလ်ဤကုသိုလ်ကစေနာအပေါင်းတို့၏အထောက်အပံ့တကုရှိသောအာနုဘော်တို့ကြောင့်ဘုဇင်းတို့ကကောင်းတော်ကောင်းရဲ့ဒုချင်းတယောက်ချင်းသည်တမိသားစုချင်းသည်၌ကြောက်စေကြောက်လက်ထံဖြစ်တဲ့ဘေးမျိုးမျိုးရန်တွေအန္တရာယ်ကြီးများနှင့်မကောင်းမှုများအနိစ္စဗလာဒုက္ခဝေဒနာမှုများတို့သည်နှစ်တည်းနှစ်ဆမှစာ၍နှစ်လေနှစ်အဆုံးထိတစ်နှစ်ပတ်လုံးအကြာအလက်အပြောက်အပြားမရှိဘဲနဲ့ချမ်းသာဒုက္ခမျိုးမျိုးတို့နဲ့ခံစားဆန္ဒပြီးနှစ်သက်ကိုနှစ်သက်မှာကုန်ဆုံးသည့်နောက်ထပ်နှစ်ဟောင်းကိုနှစ်သက်တို့ကူးပြောင်းတဲ့မိမိတို့နေထိုင်ရမည်အသက်သက်တမ်းကံကြမ္မာရဲ့အခြေမိမိတို့လူဘဝမှာနေနိုင်တဲ့အခိုက်အတန့်မိမိတို့နဲ့ဖြစ်ပေါ်လာတဲ့ပါရမီကုသိုလ်မိမိတို့ရဲ့ကံကြမ္မာအသီးသီးမိမိတို့သက်တမ်းတစ်လျှောက်လုံးနေထိုင်တဲ့ဘဝတစ်လျှောက်လုံးမှာအခက်အခဲမရှိမြတ်ဗုဒ္ဓရဲ့တရားတော်တွေကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးနိဗ္ဗာန်ချမ်းသာကိုဘုရားကျူတို့နဲ့ရလေရောက်ရောက်မြောက်ပြုလွယ်နိုင်ကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်နိုင်ကြပါစေ။ရတယ်ဆက်ဆက်ဟံဗန္ဒီတရဏီနာသ